ကျန်းမာရေးဆိုင်ရာသတင်းဆောင်ပါတွေအလဲရောက်ပါပြီရှင်။ကျန်းမာရေးဝန်ဆောင်မှုပေးနေသူတွေရဲ့အများအားဖြင့်တည်ဆုံးရတဲ့သူရဲ့အတွက်အများကြီးရှိတယ်လို့လစ်လာစစ်မှုတစ်ခုကတွေ့ရှိလိုက်တဲ့အတွက်အံ့အားသင့်စရာဖြစ်ခဲ့ရပါတယ်။စေကူတတ်မှုအများအားဖြင့်တည်ဆုံးရတာတွေဟာအမေရိကန်ပြည်ထောင်စုမှာအဓိကတည်ဆုံးမှုတစ်ခုအဖြစ်နဲ့ရှိနေတယ်လို့စစ်တမ်းပြုစုသူတွေကပြောပါတယ်။ VOA သတင်းတော်ကာရိုပီယဆန်သတင်းပေးပို့ထားပါတယ်။ကိုငင်းချင်းကကျန်းမာရေးသတင်းအနေနဲ့တင်ပြပေးပါလိမ့်မယ်ရှင်။If we treated medical error as a disease ကျွန်တော်တို့သာစေကူတမှုအမှားယွင်းတွေကိုယောဂါတစ်ခုအနေနဲ့သတ်မှတ်မယ်ဆိုရင်ဒါဟာအမေရိကန်ပြည်အောင်စုမှာတတိယမြောက်လူအများဆုံးသေဆုံးစေမှုဖြစ်မှာပါစေကူတမှုအမှားတွေကြောင့်သေဆုံးရသူတွေများတဲ့အကြောင်းလက်တလောလေးလာဆန်းစစ်မှုစာတမ်းရေးသားခဲ့သူ John Hopkins စေတက်တို့ကမာတီမာဂရီကအခုလိုထိတ်လန့်ပွဲပြောပြသွားတာပါစေကူတမှုအမှားတွေကြောင့်တကယ်တမ်းဘယ်နှဦးသေဆုံးရတယ်လဲဆိုတာကတော့ဘယ်သူမှမသိပါဘူးကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO နဲ့ယောဂကာကွယ်ထိန်းချုပ်ရေးစင်တာ CDC ကအဓိကသေဆုံးရတဲ့အကြောင်းကိုငွေစင်းရှင်းတမ်းမှာပါတဲ့ကုန်းနံပါတ်တွေကိုသုံးပြီးဆုံးဖြတ်တာပါဆေးကုသမှုအမှားတွေအတွက်ကုန်းနံပါတ်မရှိတဲ့အခါမှာတော့ဒီပြဿနာကိုလေ့လာလို့မရတလို့ပြင်ဆင်လို့လည်းမရဘူးလို့မာဂရီကပြောပါတယ်နောက်ပြီးဆေးပညာနယ်ပယ်မှာမှတ်တမ်းမတင်တာဆိုလို့ဒီကိစ္စတစ်ခုပဲကြံပါတော့တယ်လို့သူကပြောပါတယ်I see a patient with cancer and I have to document the age. ကျွန်တော်ကင်ဆာရောဂါတွေကိုကုရဲဆိုရင်သူ့ရဲ့အသက်ကင်ဆာရောဂါရဲ့အခြေအနေနောက်ပြီးဘာကင်ဆာမျိုးစားလဲဆိုတာကိုမှတ်တမ်းတင်ရပါတယ်။နောက်ပြီးတော့ဒါတွေအလုံးကိုနိုင်ငံလုံးဆိုင်ရာမှတ်တမ်းတွေကိုထည့်ပါတယ်။နှစ်တိုင်းကျွန်တော်တို့နိုင်ငံရဲ့အမျိုးသားကင်ဆာအချက်အလက်တွေကိုထုတ်ပြန်တဲ့နေရာမှာဒေါ်လာသန်းပေါင်းများစွာအကုန်ကျခံတယ်လို့ကင်ဆာရောဂါမျိုးစားတိကျခွဲပြထားတဲ့အသေးစိတ်အစီရင်ခံစာထုတ်ပြန်ပါတယ်။စေကူသားမှုအမှားယွင်းတွေအတွက်လည်းအဲ့ဒီလိုလုပ်တင်ပါတယ်။သူနာပြုတွေမလုံလောက်တဲ့အခါဒါမှမဟုတ်လေးကျင့်မှုမလုံလောက်တဲ့အခါမျိုးတွေမှာအမှားယွင်းတွေဖြစ်တတ်ပါတယ်။ဒါပေမဲ့တခြားအန္တရာယ်များတဲ့အခြေအနေမျိုးတွေလည်းဖြစ်တတ်ပါတယ်။ The most common dangerous procedure in an emergency. အရေးပေါ်ကနေကဆရာဝန်တွေရဲ့အဆိုအရဒီနေ့ခေတ်အရေးပေါ်အခန်းထဲမှာအဖြစ်အများဆုံးအန္တရာယ်ကြီးတဲ့လုပ်ငန်းစဉ်ကတော့လူနာအလွှဲပြောင်းမဲ့ဖြစ်ပါတယ်။ဝန်ထမ်းတွေအချိန်ပြောင်းလဲလုပ်တဲ့အခါလူနာတွေဆေးကုသခွဲစိတ်မှုခံယူဖို့ပို့တဲ့အခါသူတို့နဲ့သက်ဆိုင်တဲ့အချက်အလက်တွေမလွှဲမိတာမျိုးပါ။အမှားယွင်းတွေလုံးဝမရှိအောင်လုပ်လို့မရပါမယ်။အများကြီးယုံနေသွားအောင်လုပ်လို့ရပါတယ်လို့မာဂရီကပြောပါတယ်။ Unless we can accurately document the role ဆေးကုသမှုဘယ်နေရာမှာမှားယွင်းသွားတယ်ဆိုတာကိုတိတိကျကျမှတ်တမ်းမတင်နိုင်ဘူးဆိုရင်တော့ဒီပြဿနာရဲ့အတိတ်နဲ့ကိုသဘောပေါက်မှာမဟုတ်ပါဘူး။ဒီလိုမျိုးဖြစ်ဖို့ကစနစ်ကိုအပြောင်းအလဲဖြစ်အောင်လုပ်ရမှာပါ။ဒါမှသာကျန်းမာရေးဝန်ထမ်းတွေအနေနဲ့အားနည်းချက်တွေကိုရှာဖွေနိုင်မှာဖြစ်ပြီးတော့အဲ့ဒီအားနည်းချက်တွေကိုပပြအောင်ကြိုးပမ်းနိုင်မှာဖြစ်ပါတယ်ခင်ဗျာ